မဆိုင်နိုဝင်ဘာလထော်တစီရဲတော့တာကဆောဆုကတဲ့ကရာကောဆဲလွိုင်းကောအဝေဖို့ကိုနိုဝင်ဘာလထော်တစီတဲ့တော့အနီလွန်ကောခေါ်လေလကောကညာပုတမဆူရအပတ်ဖို့ခမရလူကရာခီစီယသူရေပတ်ဖို့တော့ခမရခုပတ်ဖို့တတဖာဟေအိုတာလကောနဲ့ကန်ဒီယပဖို့ပတ်ဖို့တတဖာဝါနူတူရဲတော့သူမဆူရပတ်ဖို့တခေါ်ပါခမရလူကရာခီစီယသူရေဒေါတာရေဒီကွေတော့ခမရခုအပတ်ဖို့အိုဒစ်တဝပတင်ညာပါနဲ့တော့နိုဝင်ဘာလထော်တစီလွေတော့အနည်းလွယ်ကောခေါ်လေလကောကညာဘူးတမစရပတ်သူဖိုးလေအော်တော်တေတဖာနေ KNDF အပတ်သူဖိုးတေတဖာစတ်တော်ဝခေါ်ဒူဝဲတော်ဒူလေဟာခေါ်အစကတော် KNDF ပါဖိုးအပတ်သူဖိုးတခေါ်ပါဟေဝဲတာခွတ်တရာလေအဝဲတေကပါလော်တာဆုတကဝဲတော်တမစရပတ်သူဖိုးတခေါ်ပါအတုကလိုခိုတခိုရမဲဝဲအပတ်သူဖိုးတက်စီခီကပါလော်တာဆုတကဝဲဥပတိညာပါနေနော်သူမဆူရောပါသူဖို့တေတဖာတာတူအစကတော်နဲ့အသူရေခိုတော့သူရေခိုခီတော့အပါသူဖို့ခလကစစ်တိကွေဩတကရာတစီတော့ဘာတာဖော်နေရောတော့ပါလတာဆုတကဝခလကစစ်ဩတက်စီတဲ့ဟောကသူမဆူရောပါသူဖို့နဲ့ KNDF ပါသူဖို့တေတဖာမနေဝဲကလုဖာဒိုကလုဖိုအကလုကလုတကရာခီစီခော့ခိုတော့မခါလေကလုခီဝတာတေတဖာအမနေလို့မဆူရောပါသူဖို့လေပါလတာဆုတကဝတေတဖာနဲ့ KNDFဘာမူဘာဒါတခေါ်ပါဘာခလေတူတဘလအတအတာကွာထွဲမဆေဦးနေလို့နေကြတော့တကယ်တော့အတလေယုကောဆက်တန်ရန်ကောစာနဝမလာထော်တစီလွေတော့သူမစရောအပွားသူဖို့အတူတာလကောလေးဆန်ရန်တူတာလကောနေတီယနာလေးပွားသူဖို့တေတဖာတူဝဲမနေဝဲတော့နဝမလာထော်တစီလွေတော့အနီကိုကန်ကောစာသူမစရောအပွားသူဖို့အဖလာမောဟောဘိဘဲအပွားသူဖို့တော့မောပေါ်ဘိဘဲအပွားသူဖို့တေတဖာနေဟဲပါလဝဲကလိုအခုတစီလေ TNL ရဲ့ဘာသူဖို့ဥပတိညာပါနေလောလင်မဆိုင်နိုဝင်ဘာလတော့တစီရဲ့တော့အနည်းဝခေါ်ဂျင်နာရယ်စကတော်ကြောက်မဲကောစာနံပြအတဝကလက်ဒီဖာတာလကောတမစရောဘာသူဖို့တော့ TNL ရဲ့ဘာသူဖို့တေတဖာဓာတုကဲချော့ဥပတိညာပါနေလောယူကောဆက်ကိုကန်ကောစာတမွန်ညဲအဝေအကပါတကနိုင်အတဝတမစရခလရတကရခိစီတတူရတူတာလကောနဲ့နိုဝင်ဘာလတော့တစီခိတော့ခရရဲ့တူကေခူတူရခွေအပွားသူဖို့တေတဖာဝါနုတူရတော့နိုဝင်ဘာလတော့တစီတဲ့တော့အနီမနေဝဲတမစရအတူတာလကောတော့တမစရဘွားသူဖို့တခေါ်ပါတိကွေအဂါရဲ့စီတော့မနေဝဲကလိုတော့ကလုခလီဝါတာတေတဖာအိုအာမနေလို့ဖေယုကောဆဲကြောင့်မဲကောစာတမစရဘွားသူဖို့အတူရေရကရာခီအတူတာလကောနဲ့ TNL ရဲ့ဘာသူဖို့တဲ့တဖာနိုဝင်ဘာလတော့တစီလွေတော့မူခေလောစီခီနာရဲလူစီဂျမ်နီစကတော့စတ်တော်တူဝဲဦးနေလို့နိုဝင်ဘာလတော့တစီလွေတော့အနေတမစရောဘာသူဖို့တဲ့တဖာလဲနောင်ချိုကောစာ Gold Twin ကပေါ်ကပါအတူကဘော် UM35 ဟဲခါလော်ဒါဖေကောခေါ်နာတစီစီခွန်မီနီစကတော့တဝတော့မူထူစီခီနာရဲ CM နီစကတော့တဝဦးပတင်ညာပါနေလို့ယောကောဆေကကလကဝနဘမလာထတစီလွေတော်ဝခောနာတစီမနီယစီစကတော်ဟွာရှိပန်အန်တဝအကပတမစရတုတလကဝတတော်နေ MDAA ဘွားသူဖို့တတဖာခဝလေကလိုဖာဒိုဝနဒူဝဲတော်ဝခောနာစီတနာရမနီတစီစကတော်မနီဝဲတမစရတုတလကဝဥပတိညာပါနေနော်လောက်ကိုင်အဝေးတလကဝနေMNDAA ဘွားသူဖို့တခေါ်ပါတဲဝဲလေအဝဲတေကိုဝတခဝဲနေလီတော့ကဝနုတူဝဲအိုနေလောနဘမလာထော်တစီခိတော့ဟာခေါ်အစကတော်လိုက်လောက်ကန်အဝေအကပါပန်စင်ကျော်အတဝတ်တမစရအခမရတကရာခိစီခေါ်သူရိအတူတာလောကောနေMDA ဘာသူဖို့တဲ့ဖာတူဝဲမနေဝဲတော့နိုဝင်ဘာလတော့တစီခီတော့မူနာခေါ်ခေါ်နာရီမီနီတစီစကတော့လောက်ကန်သူ့အတလကောခမရတကရခီစီခွီသူရေခိုသူခိုကြော်ရဲအောင်တော့အဘွားသူဖို့ကလကစတကရခီစီခူကဟဲဝါနုတကပေါ်ပါလောဝဲအတဆုတကဝဲတဲ့ဖာတော့အရှိဖို့ခေါ်ဖို့တကရတစီလွေကပါထွဲဟုဥပတင်ညာပါနေလို့ MDA ဘာသူဖို့တခေါ်ပါတမစရောပါသူဖို့တကနေဟိမဆေဝဆေအကလောတစီတော့အရှိဘခဖို့တကနေဟိမဆေဝဆေတကလောဥပတိညာပါနေလောတကစရခိတတော်တကရအတလေးချောခောဆေဖလန်ကောစာဒီပွန်တမစရောသူတလကောနေနဝမလာတော်တစီရတော့မဆိုင်ဝခောနာတစီစကတော် CNDF အပေါ်သူဖို့တတဖာဝနုတူရတော့မနိဝတမစရောအသူတလကောတော့တမစရောပေါ်သူဖို့ခောပါဘာဘတိအတိအိုအာမတော့မနိဝတဆုတကဝအာမဥပတိညာပါနေလောချောခောဆေ
kolatu kodo kopiyo asa recorder awe batadu tamani asa kato ka tumosuro patu purukopa atuko tegado apatu po kelekesin nuya palota suta kawero mane wale tumosuro patu po klo kote sido klo kli wata tidepa amani lo nikita do takera ta lero kose pelewa kosa tumosuro patu po atu talako wale tro aim Buhatu talakawado, nubu buhatu talakawa kidone, roko atumu, ee buatu pote de pa, novema lato de silvito, woko hunare sakado, sato duedo, the mosro buatu burkopa, kalorale glupado, atukaboyu hekalo da basatanake, roko atumu, a buatu pote de pane, de gugu itaba, sedue upitina banilo, nikita dota gera tale with the gugodo, tamai, a gladi pa talakawa, novema lato de silvito, munako hunare, Temne Sakato, Mepo Pato Odo, Munakon Rinare Sakato, Mayango Gosa, Quimilata Logo, Mepo Pato Odo, Novomalato de Silvito, Munakon Rinare, Lucy Gemne Sakato, Mobigosa Logo Gunyabu, Bata Kalo at that Ubdinha Banilo. Nikita do takera at that Lebago Gordo, Do Gore, Siawdi away, Nori de Silui, Do U Nori keep a late Jaloko war. Pale a ko a mime ne won ton do a poate rane, pide pa po a poate po ta kati kuyo ubetenya banilo, nikita do ta kera ta le to no tri kodo, mne gore, novomalato de si yedo, masai woko honari minito si sekado, mne goza, domio ji at the wo a pugoro, moisha an the wo gonya butu mosuro poatu po, agata kaya atuglu hetodo, pide pa po a poatu po atuglu ki, baka ba bibe a poatu po, Do, kodo, drone, apatu po te depa, ata juale me po ho, tumosuro apatu po te kwi jera, badu bati nuira obete nya banilo. Nikita do takera ata le skain kodo, wonto kosa, mengo ata wo akapa, novomalato de silvito eni, tumosuro apatu po aga hosi atu glo, ole wonto awido, hetwado, tuklo ko, ki, tuko ten, By me, Docoro Mewe, Kamea Tegaya, who see Kui, Turi, a Batupo, a Tugrone, PDF, a Tumudo, Golin Gore, Turida, Batupo, a Jacor Duole, Wonto Gosa, Mingo, at the War of Muheto, So Chota, Logo War, Dot, the Monsoro Batupo, Tiquitera, Badabati, Titapa Odo, a Batupo, One, Maniwe, Glow Luico, Dog, Glocrida, the Sita Car Obtena Banilla. Tadu we sakato wonto we poko, tumosuro apuatu po atu talako, kalorale glupado, jeblado, atukaboyu, emma 35 to so, heka selora uho, pidapa po apuatu po kopa, lota du taha ubtenya banilo, kobia dora vele novembala, torta silvito ani, tumosuro apuatu po, polo suti uho si de luiga, wanu takapo, kikeya terado, Pada pone ake sidera ubtenya banilo, ER odo pida patu purkopa lota dule, roko kose kunya buhua, sekahen kodo, wonto kosa kunya butu habtenya banilo, takaso mida lota blue.